ใจต้องပြောရတော့ကျွန်တော်ကိုယ်တိုင်ဟောအဲကျွန်တော်ယူလာတဲ့စုတွေကလည်းအများကြီးပဲဆိုတော့ကျွန်တော်ပြအောင်လာဟယ်လိုကိုယ်ကျွန်တော်ဒီနေ့ကိုယ့်ရဲ့ player life နဲ့ပတ်သက်တဲ့ e-sport player life နဲ့ပတ်သက်တဲ့မေးခွန်းလေးတွေပြီးမယ်နော်ဟုတ်ကဲ့မေးပါဦး offline ဆော့ဘူးတဲ့ပွဲတွေထဲမှာကြိုက်ဆုံးပွဲနဲ့အမှတ်တရရှိဆုံးပွဲပြီးရင်းမဲ့ဖြစ်ဖြစ်ပြီးပါဖြစ်တယ်ဖြစ်ဖြစ်တော့ဒီ offline ဆော့တဲ့ပွဲမှာနော်ဒီမြန်မာနိုင်ငံမှာစပြောမယ်ဆိုရင်ကျွန်တော်ဒီ highway ပေါ့ highway ကျွန်တော် no bar ပါနော်အဲ့ပွဲပေါ့အဲ့ပွဲမှာကျွန်တော်ဒီအဲ့တော့ Barmis score ပေါ့ Barmis score အနေနဲ့ကျွန်တော်တို့နည်းနည်းသူအပြောင်းလဲလေးဖြစ်ပြီးကျွန်တော်တို့ဘယ်လိုပြောရမလဲရှုံးလုံးမှုတွေတော်တော်လေးချိန်ဆိုင်နေကြပါနော်အဲ့ချိန်မှာကျွန်တော်တို့အဲ့ keto ရောက်လာပြီးတော့ကျွန်တော်ဒီ highway no bar ကိုစပြီးတော့တော့ပြန်ခဲ့တော့เนาะကျွန်တော်ရဲ့ asia k ရဲ့ maybe ရဲ့ rubidity ရဲ့ပေါ့အဲ့ဒီမှာ d ကတော့ဟိုဘက်ကကျွန်တော်ဒါ tcm မှာသူရှိသေးရောเนาะအဲ့လိုရှင်အဲ့ပွဲမှာတော့ကျွန်တော်အမော့တရတော်တော်လေးဖြစ်တယ်ပေါ့ဘာလို့ဆိုတော့ကျွန်တော်တို့သူတက်တက်လာပြီးတော့ပြိုင်တယ်ပြီးတော့ကျွန်တော်တို့ဒီ 3z ဖြစ်နေတာကကျွန်တော်တို့ပြန်ပြီးတော့ comeback ခဲ့တဲ့ပွဲဆိုတော့တော်တော်လေးလက်မှတ်ရတယ် player အားလုံးလည်းအဲ့ဒီမှာလုံးဝကျွန်တော်တရားဝင်ကြည့်မှုတွေပုံများပြီးတော့နောက်ထပ်ပွဲတွေမှာလည်းကျွန်တော်အောင်မြင်မှုပို့ပြီးတော့ရယူနိုင်ခဲ့ပါဘူး။အဲပွဲလေးကဒီမှာပြည်တွင်းမှာတော့အမှတ်တရပေါ့။ International ပွဲအနေနဲ့ပြောရရင်တော့ကျွန်တော်တို့ပထမဦးဆုံးအနေနဲ့တော့ပြန်ခဲ့တော့18 MSC ပေါ့နော်။ဒါကျွန်တော်ရဲ့ပထမဦးဆုံး International အတွေ့အကြုံလည်းဖြစ်တယ်။ပြီးတော့ကျွန်တော်တို့ဒီဆင်အောင်ပထမဦးဆုံးပြန်ရတဲ့ပွဲပေါ့နော်။ဒီမှာနေမှာတော့ပြန်ရတဲ့အခါကျတော့အခက်အခဲတွေကျွန်တော်အများကြီးရှိခဲ့ပေါ့။အများကြီးရှိခဲ့တဲ့နေရာမှာကျွန်တော်တို့ပြန်ခဲ့တယ်။ကျွန်တော်တို့ရလက်ရင်ကောင်းကောင်းမရခဲ့ပြီမဲ့လေ။ကျွန်တော်အတွေ့အကြုံအနေနဲ့ကျွန်တော်အများကြီးပုံပြရခဲ့ပါဟုတ်ဟောတွဲကစားဘူးသမ ्या ပလေယာတွေထဲမှာအကြိုက်ဆုံးပလေယာအဲကျွန်တော်တွဲကစားခဲ့ဘူးသမ ्या တွေထဲမှာအကြိုက်ဆုံးပလေယာပြောရရင်တော့ Ace ပေါ့ Ace ခါကျတော့ကျွန်တော်နဲ့အခြေတော်များများအတူတူရှိခဲ့တယ်ပြီးရခါကျတော့ကျွန်တော်တို့ဒီဒီကကျွန်တော်ကသူ့ရဲ့ပုံစံနားလည်သွားတော့နော်သူဘယ်လိုဆော့ကျင်လဲပြီးရင်သူအဲ hero အသွားလာလေးကစကျွန်တော်အကုန်လုံးတည်ကြတေးသိပ်လိုက်မှတ်ပြီးတော့သူဒီလိုကျွန်တော်တို့ position လေးဟိုဘက်တစ်ပတ်ရွေးလိုက်ရင်တော့သူဘာလို့မလဲဆိုတာလေးကိုကျွန်တော်ကကြိုသိနေရပါဘူးအဲ့လိုမျိုးလောက်ထိအချိန်တူတူကြာကြီးဆော့ခဲ့တယ် train ခဲ့ရတဲ့ခါကျတော့ကျွန်တော်ကြိုက်ဆုံးကစားသမားတော့ is ပါကြိုက်ဆုံး skin ရောရှိတာ skin ပြောမလဲအဲကြိုက်ဆုံး skin လို့ပြောရရင်တော့ skin เนี่ยတော့ကြိုက်ဆုံးတော့အများကြီးပါအဲ့တစ်ခုရွေးရမယ်ဆိုရင်တော့အဲကျွန်တော်ကြံကြိုက်ရဲ့ Chong KOF ပေါ့ Chong KOF ကတော့ကျွန်တော်အရင်ကောင်းမှာလည်းမဆော့တတ်ပြင်မယ်ဒါပေမဲ့ဒီ ace skin ရဲ့လှုပ်ရှားတဲ့ပုံစံလေးstyle ရောလေးတော့ပေါ်ကြတော့style skin ရပေါ်ကလာတာဒီဝယ်ရမယ်ဘယ်ကလာကွိုက်ဘောလေးထပ်ပြေးပြပါဟုတ်ကဲ့ပါကို MLBB pro player တွေကကြိုက်ဆုံးနိုင်ငံခြားကစားသမားဘယ်သူဖြစ်မလဲ။အဲကျွန်တော်ဒီ international မှာကြိုက်ဆုံး player ကိုပြောမယ်ဆိုရင်တော့ကျွန်တော်ကအဲဂျူအာအပကူတော့တော်တော်လေးသဘောကျပါတော့သူကဒီ hyper ထဲမှာဆိုရင်သူလူကြီးလေးပေါ်တာဆိုရင်အရင်ကောင်းလေကျွန်တော်ပြန်ပွဲထဲမှာလည်းမြင်ရတာပေါ့ကျွန်တော်အာဂျူအာဘက်ကူတော့တော်တော်လေးသဘောကျပါတော့ MVP ကိုအတင်းနေတယ်မှာအကြိုက်ဆုံးနိုင်ငံခြားအတင်းအဲကျွန်တော်ဒီ international ထဲမှာဆိုရင်အတင်းထဲမှာဆိုရင်တော့ကျွန်တော်ကတော့အာဂျူပေါ့နော်အရင်ကအာဂျူနဲ့ကျွန်တော် screen နဲ့ show ရဆိုအာဂျူတော့ပို့သဘောကျတယ်အရင်တော့အာဂျူပို့ပြီးတော့သဘောကျတယ်ပေါ့အခုကျတော့နည်းနည်းလေးဒီဖလာပိုင်းနဲ့တွေ့နည်းနည်းလေးသူဆော့ရလေးတမျိုးဖြစ်တယ်ပေါ့အဲ့တော့အားကြောင့်အားကျွတ်တော်တော်သဘောကျပါတယ်နော်ခုချိန်ဒီတဲ့သဘောကျတယ်တော့ပြိုင်ပွဲတွေမကစားခင် ice အနေနဲ့ဘယ်လိုပြင်ဆင်လေးရှိလဲတော့မဘုရားရှင်ကိုရပြပါဖြစ်သူဘုရားပြိုင်ပွဲတွေမစားခင်အနေနဲ့ကကျွန်တော်အဓိကတော့ကျွန်တော်ဒီ player အကုန်လုံးကျွန်တော်အကုန်လုံးစူးစီးရယ်စူးစီးပြီးတော့ကျွန်တော်တို့အဓိကလို့ပေါ့တယောက်ပေါ့တယောက်ဒီရောပို့ပြီးတော့ gain ဆိုတာပို့အားဖြစ်လာအောင်ကျွန်တော်တို့အားကျွန်တော်အားပေးတာမျိုးတွေပို့ပြီးတော့ဝါသနာပါပါကျွန်တော်ညီဆိုလည်းပို့ပြီးတော့ဒီပွဲကိုကျွန်တော် champion ပဲဗျာကျွန်တော် champion champion နဲ့ကျွန်တော်မဆင်းပေးနိုင်ပါဘူးအဲ့တော့ကျွန်တော်တို့စကားတွေအများကြီးပြောပြတဲ့တိုင်ပွဲမစခင်လေးမှာလို့ပါပြန်ပြောဒီလိုကစားမဲ့ပုံစံမျိုးပဲနဲ့ကျွန်တော်အတင်းသက် motivate ဖြစ်နေတယ်ဗျာဖြစ်စီမဲ့စကားမျိုးတွေပို့သွားပြတယ်ပေါ့ Okay Guys တက်ဖြစ်ပြီးပါဦးဒီကောလေးဟုတ်ကဲ့ပါကစားသမားဘဝမှာရခဲ့ဘူးတယ်ဗောနော်သဘောကျဆုံးချီးမွမ်းစကားအဲဒီကစားသမားဘဝမှာရခဲ့ဘူးတဲ့သဘောကျဆုံးချီးမွမ်းစကားဆိုရင်ဗောနော်အဲဒီ
ပထမဆုံးကျွန်တော်တို့တိုင်ပွဲတွေနိုင်လာတဲ့အခါကျတော့ကျွန်တော်တို့ဒီပြည်သက်တွေရောပို့ပြီးတော့အားပေးလာတဲ့အခါမျိုးရှိလာတယ်ပြီးတော့ကျွန်တော်တို့ဒီဖေဖော်ဝါရီမှာလည်းကျွန်တော်တို့သူတို့အားပေးတဲ့ကားလေးတွေကျွန်တော်တို့တက်ပြီးတော့ပြောတဲ့ခါကျရင်ကျွန်တော်တို့တက်အင်အားတွေပို့ဖြစ်လာတယ်ပေါ့နောက်ကျတော့ကျွန်တော်ကိုလေးကျွန်တော်ကိုလေးကျွန်တော်ဒီပါတွေကကျွန်တော်အလိုလိုနဲ့ကျွန်တော်ဒီအားပေးတဲ့အားပေးကိုလာပြီးတော့ဒီတိုင်ဝင်တော့တိုင်ပွဲတွေမှာကျွန်တော်အကောင်းဆုံးစွန့်နိုင်အောင်ခွန်အားတွေလည်းဖြစ်စေတယ်ပေါ့နော်အဓိကကကျွန်တော်တို့ဒီမိပါတယ်ကျွန်တော်တို့ဒီကိုမောင်မားတွေကျွန်တော်ရဲ့ဒီပြိတက်တွေကကျွန်တော်တို့အားပေးတဲ့ဒီစကားတန်တွေကကျွန်တော်ကစားသမားဘဝမှာသဘောကျဆုံးရတယ်ပါဗျာအခုနေတဲ့ကစားသမားဘဝနဲ့ဆွေမဘဝကိုရွေးခိုင်းမယ်ဆိုရင်အော်ရွေးမလဲပေါ့နော်ဟုတ်အဲကျွန်တော်ကတော့ဒီခုနေရတော့ကစားသမားဘဝကိုပြန်လိုချင်လားဆိုတော့လေလိုချင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ရှင်လက်တွဲကိကျွန်တော်ညီနေတဲ့အတူတူပြန်ဆော့ခွင့်ရမယ်ရှင်နေလို့ဆိုရင်တော့ကျွန်တော်ပြန်ဆော့ပြင်ဖြစ်တယ်ပေါ့ခုနေရာတော့ကျွန်တော်ဘွားမှာကျွန်တော် streaming လေးလုပ်မယ်ကျွန်တော်လို့ပြည်သက်တွေနဲ့ကျွန်တော်မွေးပေါအောင် streaming လေးလုပ်မယ်ပြီးရင်ကျွန်တော်လုပ်ချင်တဲ့အလုပ်လေးကျွန်တော်ကြိုးစားပြီးလုပ်ကြည့်မယ်ပေါ့ဘယ်လိုသိကူလာပါ့။ Temp player တွေထဲမှာအကြိုက်ဆုံးကစားသမားအဲ Temp player တွေအားရမှာတော့ကျွန်တော်ဒီ international ရဲ့ player တွေကိုလည်းသဘောကျတယ်မြန်မာနိုင်ငံရဲ့ player တွေလည်းသဘောကျတယ်အဲ့မှာအကြိုက်ဆုံးကိုပြောရရင်တော့ကျွန်တော်ကိုယ်တိုင်ရောအဲ့တော့လူလိုက်အစုတွေရတယ်အများကြီးပဲဆိုတော့တော့ပြအောင်ပြပြီးလို့ကျေးဇူးတင်ပါတယ်โอเคပါဆိုတော့အခုလိုမျိုးဗီဒီယိုတွေနောက်ထပ်ဗီဒီယိုတွေလည်းလာဖို့ရှိပါသေးတယ်ကျွန်တော်အခုလိုမျိုးဖြည့်ကြားပေးရတဲ့အတွက်လည်းအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုမှာလည်းပြန်ပြီးတွေ့ပါမယ်အားလုံးပဲဘိုင်ဘိုင်